အားလုံးပဲမင်္ဂလာပါကျွန်တော် product လေးတစ်ခု unboxing လေးလုပ်ပေးချင်ပါတယ်ဆိုတော့ဒီ product ကဘာလဲဆိုတော့ Sennheiser MKE400 mobile kit ပေါ့နော်သူကဘာလဲဆိုတော့ mobile phone နဲ့ကျွန်တော်တို့ video ရိုက်မယ်ဆိုရင်တခါတည်း mic quality ကောင်းကောင်းကိုတက်ပြီးတော့အောက်ကနေပြီးတော့သူ့ရဲ့ mini tripod လေးနဲ့အနောက်က mobile phone holder လေးနဲ့တခါတည်း one set ပါတဲ့ setup လေးပေါ့နော်ဆိုတော့အဲ့ဒီ setup လေးကိုကျွန်တော်unbox လုပ်ပေးချင်ပါတယ် okay အဲ့တော့ကျွန်တော်တို့ဘူးထဲမှာဘာတွေပါလဲကျွန်တော်တို့တစ်ချက်ကြည့်ကြည့်ပါမယ်ဒါနဲ့တော့လှီးလို့ရတယ်ဒါမဲ့ okay အဲ့တော့ကျွန်တော်ဒီလိုဖွင့်ပြရင်ပစ္စည်းပြုတ်ကြမလားအရင်ဆုံး box ဖွင့်လိုက်ရင်သူ့ရဲ့ manual give us your feedback သူ့ရဲ့ manual စာအုပ်လေးပါတယ်ဗောနော်ပြီးရင်ဒီ Manfrotto MT Pixie B တဲ့အဲ့ဒီ mobile tripod လေးပါတယ်ဗောနော် Manfrotto ကထုတ်တဲ့ဟာလေးပါ plastic ကြီးမဟုတ်ဘူးနည်းနည်းမာတယ်သူကတခုမိုက်တာသူကဒီလိုမျိုးအလုံးနဲ့လှည့်ပြီးတော့ကျွန်တော်တို့ဟိုချိန်စရာမလိုပေါ့နော်ဒီဘေးမှာကလစ်လေးပါတယ်ပေါ့နော်ကလစ်ကလေးကိုဖိပြီးတော့ဒါလေးကိုရွှေ့လို့ရတယ်ပေါ့နော်ဆိုတော့မိုက်ပါတယ်โอเคပြီးမှစမ်းကြည့်မယ်ပေါ့နော်ဆိုတော့ဒါလေးခဏထောင်လာမယ်ဒါတော့သူ့ရဲ့အိတ်ကလေးပြန်ထည့်လာမယ်တက်ခဲကတော့ဟိုမိုက်ခရိုဖုန်းအတွက်တက်ခဲပေါ့နော်โอเคအဲ့တော့ဒါလေးလည်းခဏချလာမယ်ပြီးတော့ဖုန်း holder လေးပါတယ်ဗျဖုန်း holder လေး quality ကလမ်းထွက်နေပါ bro တန်ကြီးဗျဒီမှာကြည့် Sennheiser phone holder ပေါ့နော် Sennheiser brand ထုတ်တာတော့အနောက်မှာဒီလို lock unlock လုပ်လို့ရတယ် unlock ကဒီဘက်share ပဲဟာအဲ့တော့ဒါလေးကဒီမှာတက်မှာဟိုသူ့အောက်က tripod အပေါက်လေးကဒီလိုအကြီးတစ်ခုအသေးတစ်ခုပါတယ်ဗောနော်ပြီးရင်အပေါ်မှာကျွန်တော်တို့ microphone တက်လို့ရတဲ့ hot shoe လေးပါတယ်ဗောနော် okay အဲ့တော့ဒါလေးကိုတက်လိုက်မယ်ဒီလိုလေးဖြစ်သွားပါတယ် okay ပြီးွားရင်8ပါတယ်ဗောနော်ဒီ8ကတော့ Sennheiser သူ့ရဲ့ microphone 8ပေါ့နော်ကျွန်တော်ကအဓိကတကယ်တမ်းတော့ဒီဟာကိုဝယ်တော့ကျွန်တော်က microphone ကိုပဲလိုချင်တာသူ့ရဲ့ဒီ MKE400 microphone ပေါ့နော်အဲ့ဒီ microphone ကိုကျွန်တော် review တွေကြည့်ပြီးတော့ဒီ microphone က design ကလည်းမိုက်တယ်ဗျာအဲ့လိုပြီးတော့သူ့ရဲ့အသံ quality ကလည်းမိုက်တယ်ဗျာပြီးတော့နည်းနည်း build quality ကလည်းမိုက်တယ်အဲ့လိုကျွန်တော်တို့ Rode video mic NTG လိုမျိုးဒီလောက်ထိအရှိကြီးမထွက်နေဘူးပေါ့နော်မထွက်နေဘဲနဲ့သူကဒီသူ့ရဲ့shock absorption ကလည်း shock absorption ဆိုတာသူ့ရဲ့အထဲထဲကဒီလှုပ်တဲ့ဟာကိုကာတဲ့ဟာကလည်းဒီသူ့ရဲ့ဒီ capsule ကြီးထဲမှာထည့်ထားတယ်ပေါ့နော်ထည့်ထားရဆိုတော့ဒီမှာအပြင်ကိုတီးတိုင်းမထွက်နေဘဲနဲ့ဒါလေးပဲပေါ့နော်ပြီးတော့ဒီ mic က headphone ပေါက်ပါတယ်ပေါ့နော် headphone ကျွန်တော်တို့အတန်ကိုဒီမှာတခါတည်း monitor လုပ်လို့ရတယ်ပြီးရင်အဲ့ဒီ headphone ရဲ့ volume control လည်းပါတယ်ပြောရခါကျတော့ဒီဘက်မှာ power button ပါတယ်ဒါပေမဲ့ဒီကောင်က power တီးတိုင်းဖွင့်စရာမလို camera ကို on လိုက်တာနဲ့တော့သူ power ဖွင့်တယ်ဗောနော် camera ပိတ်ရင် power ပိတ်တယ်ဗောနော်ဆိုတော့ battery စားတတ်တာတော့ပြီးတော့ဒီမှာဘာတွေပါသေးလဲဆိုတော့ audio gain ကိုမှ plus and minus ပါတယ်ပြီးသွားတဲ့ခါကျတော့ low cut filter ပါတယ်ဗောနော်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ရိုက်ကူးရေးတွေပဲလုပ်နေတဲ့အချိန်ဘေးနား aircon တန်ကြီးတွေတို့ကားအတန်ကြီးတွေတို့နည်းနည်းအဲ့လိုလေတန်ကြီးတွေတို့အဲ့ဒါကိုနည်းနည်းလေးဖြတ်ချပေးတဲ့ filter လို့ခေါ်တယ်ဗောနော်ဆိုတော့တကယ်တမ်းတော့post မှာလည်းကျွန်တော်တို့ပြန်လုပ်လို့ရပါတယ်ဒါပေမဲ့ဒီ mic ထဲမှာတခါတည်းပါတော့ပိုကောင်းတော့ဘာလို့ဆိုတော့ကိုကဖုန်းနဲ့အဓိက setup လုပ်မှာဆိုတော့မိုက်ထဲမှာတခါတည်းအဲ့ဒီအတန်အူကြီးတွေကိုကတ်ချပလိုက်တော့ဖြတ်ချပလိုက်တော့တခါတည်း footage ready သုံးလို့ရတာပေါ့နော်အဲ့တော့ဒီထဲမှာဓာတ်ခဲထည့်ပါမယ်ဓာတ်ခဲကတော့တကယ်တမ်းတော့နှလုံးပါမှာပေါ့နော်
ဒီမှာတခဲနှလုံးပါပါတယ်တခဲနှလုံးပါအဲ့တော့တခဲနှလုံးကိုကျွန်တော်ထည့်ပါမယ်တစ်ခုက plus တစ်ခုက minus ထည့်လိုက်မယ်ပေါ့နော်ပြီးွားရင်ဘာတွေပါသေးလဲဆိုတော့ကျိုးပါတယ်ပေါ့နော်ကျိုးက2မျိုးပါတယ်ဗျဒီကောင်က TRS ပေါ့နော် TRS ကြတော့ဘာလဲဆိုတော့ကျွန်တော်တို့ကတစ်ဖက်က microphone မှာထိုးမယ်တစ်ဖက်က camera မှာထိုးမယ်ပေါ့နော်ဒါကတော့ TRS ပါနောက်တစ်ခုကတော့ TRS to TRRS ပေါ့နော်အဲ့ဒါဘာလဲဆိုတော့တစ်ဖက်က microphone မှာထိုးမယ်နောက်တစ်ဖက်ကကျွန်တော်တို့ဒီဖုန်းမှာထိုးမယ်ပေါ့နော်ဆိုတော့ဖုန်းတွေမှာထိုးတဲ့ဟာကဒီ TRS 3ရက်ပေါ့နော်ဒီမှာပါ3ရက်ပါ TRS 3ရက်ဖြစ်ပါတယ်အဲ့ဒီ3ရက်ကိုကျွန်တော်တို့ဖုန်းမှာထိုးအောင်မှာဖြစ်ပါတယ်အဲ့တော့ဒီဘူးတွေကတော့ဒါပါပဲဆိုတော့အခုဒါကြံသေးတယ်ဒါကဘာလဲဆိုတော့သူ့ရဲ့ဝင်းရှိပေါ့နော်ဝင်းရှိဆိုတာအဲ့လိုလေတိုးတဲ့နေရာကျွန်တော်ကန်းချီတွေမှာရိုက်မယ်ဆိုရင်ဒီဟာနဲ့ကျွန်တော်တို့ကာထားလို့ရပါလို့အမွှေးဘွားလေးပေါ့အဲ့ဒါလေးကိုသူကဓာတ်ဆွတ်လိုက်ရင်ရောဘယ်လောက်ကြီးသွားလဲကျွန်တော်စမ်းကြည့်လိုက်အိုးဒါ fitting กว่าဒီမှာဓာတ်ဆွတ်လိုက်ရင်လည်းဒီလောက်ပဲရှိဆိုတော့ size အရဆိုရင်တော့ဒီ microphone ကဒီ Sennheiser MKE400 ကကျွန်တော်သုံးနေကြဒီ video mic NDG လောက်မကြည့်ဘူးပြီးတော့လှုပ်လှုပ်ခါခါကြီးမဖြစ်နေဘူးပေါ့နော်တော့သူအထဲမှာပဲလှုပ်နေအောင်ဆိုတော့ product ကတော့ဒီ unboxing ကတော့ဒါပါပဲကျွန်တော်အခုဖုန်းလေးနဲ့ size တစ်ချက်ဘယ်လိုမျိုးလေးရှိတယ်ဆိုတော့ကျွန်တော်စမ်းပြပေးပါမယ်ကျွန်တော်ဖုန်းခဏယူလိုက်ပါမယ်ကျွန်တော်တို့ဒီဖုန်းပေါ့နော်ကျွန်တော်ဖုန်းကိုဒီမှာတက်မယ်တက်ပြီးတဲ့အခါကျရင်ကျွန်တော်တို့က lock လုပ်လို့ရတယ်အိုးအဲ့ဒါဆိုရင်လုံးဝပြုတ်ထွက်စရာပြုတ်ကျစရာအကြောင်းမရှိတော့ဘူးပေါ့နော်โอเคပြီးတဲ့အခါကျရင် microphone တက်မယ်ပေါ့နော်တော့အရေးလေးနဲ့ပေါ့နော်ဒီလိုမျိုးဗျဒီလိုဖြစ်သွားတယ်ဒါမျိုးလေးပေါ့ဆိုတော့ mobile phone နဲ့ရိုက်မဲ့ vlogger တွေအတွက်ဒီ setup ကတော့တော်တော်အတန် quality ကောင်းကောင်းနဲ့အရုပ် quality ကောင်းကောင်းထွက်မှာပေါ့နော်ကိုကအကယ်လို့ Android phone မသုံးဆိုလဲ iPhone သုံးလို့ရရပါတော့ဆိုတော့ iPhone ဆိုရင်တော့ video ရုပ်ထွက်ကတော့ကျွန်တော်တို့ပို့ပြီးတော့ကောင်းမှာပေါ့နော်ဆိုတော့ဒါမျိုးလေးပါဆိုတော့အားလုံးပဲမင်္ဂလာပါဘာညာပေါ့အဲ့တော့ product unboxing ကတော့ဒါပါပဲဒီ mic လေးနဲ့ဒီ setup လေးနဲ့ဘယ်လိုမျိုး vlog ရိုက်ရင်ရလဲဘယ်လိုမျိုး quality ရှိလဲဆိုတာကိုကျွန်တော်နောက် video တစ်ခုမှာကျွန်တော်တင်ပေးတော့မှာခင်ဗျာအဲ့တော့ကြည့်ရှုပေးတဲ့သူတွေအားလုံးလည်းဒီအကယ်လို့ကိုက mobile phone နဲ့vlog ရိုက်မယ် video ရိုက်မယ်ဆိုရင်ဒီ setup လေးကိုဒါရွေးချယ်လို့ရတယ်လို့ပြောချင်ပါတယ်အဲ့တော့ပါပဲ bye bye